အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ပရိသတ်တွေအပေါ်ပြုလုပ်ခဲ့တဲ့အရာလေးတစ်ခုကြောင့်အားလုံးပါဇက်အဟောင်းသားဖြစ်နေရတယ်မွေကိုရဲ့ video file လေးအကြောင်းကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မာဒီပြိတ္တကြီးရဲ့နိုင်ငံကျော်ထိတ်တန့်မင်းသမီးဖြစ်တဲ့မိုးရီကိုကတော့အနုပညာလောကမှာဆယ်စုနှစ်ကျော်တိုင်နာမည်ကြီးခဲ့ပြီးယနေ့အချိန်ထိတိုင်အောင်မြင်မှုတွေထိတ်ဆုံးရရှိနေစေတိုးဆောင်နေဖြစ်ပါတယ်မိုးရီကိုကသူ့မရဲ့အနုပညာတက်တန်းတလျှောက်မိဘတွေရဲ့ကျန်းမာရေးကိုဦးစားပေးခဲ့တာမို့အနုပညာလောကကနေထွက်လာလိုက်ပြန်ဝင်လာလိုက်ဖြစ်နေတာပေါ့ခင်ဗျာအကယ်ဒမီစုကြီးနဲ့လည်းလွဲချုံနေသေးပါပဲအနုပညာလောကကိုမျက်နှိုးစွာလုတ်ကင်ခဲ့တာမို့ပရိသတ်တွေကိုလည်းရင်းနှီးဖော်ရွှေစွာဆက်ဆံတတ်တဲ့မိုးရီကိုဟာဒီကနေ့မှလည်းအွန်လိုင်းဟာမျက်နှာမှာပြန့်နှံ့နေတဲ့ဗီဒီယိုလေးကြောင့်အလုံးရဲ့ချီးကျူးမှုကိုရရှိနေတာပေါ့ခင်ဗျာမိုးရီကိုကသူ့မရဲ့တပုံတွဲရတဲ့ပရိသတ်တွေကိုနှွေးထွေးစွာဆက်ဆံခဲ့ပြီးဖော်ဖော်ရွှေရွှေနဲ့စကားတွေပြန်ပြောခဲ့တာကိုပရိသတ်ကြီးခုလိုမဲတွေ့ရမှာပါမိုးရီကိုကတော့ပရိသတ်လက်ခံအားပေးမှုနဲ့ရက်တည်နေတဲ့မင်းသမီးတလက်ပြပြီးမွေကိုရဲ့ပရိသတ်တယောက်ချင်းဒီတိုင်းကိုလေးစားမှုရှိတာပေါ့ခင်ဗျာပရိသတ်ကြီးလည်းအထပ်ပါဗီဒီယိုလေးကိုကြည့်ပြီးမွေကိုပို့လို့တော့ချစ်သွားကြမယ်လို့ထင်ပါတယ်ခင်ဗျာ